ဒီ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ DeFi render မှာ material တွေကိုဘယ်လို create လုပ်လဲဆိုတာကို sharing လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့အရင်ဆုံးက material ရဲ့သဘောတရားကိုသိထားဖို့လိုတယ်ပေါ့နော်။အဲ့တော့ဒီသဘောတရားတွေကိုသိထားတော့မှကျွန်တော်တို့က base software သုံးတော့ material တွေကိုအလွယ်တကူ create လုပ်လို့ရမှာဖြစ်တယ်ပေါ့။အဲ့တော့ပထမအဆုံးအနေနဲ့အရာဝတ္ထုတွေကိုကျွန်တော်တို့ကဘာလို့မြင်ရလဲဆိုတဲ့သဘောတရားလေးကိုလေ့လာကြည့်အောင်။အဲ့တော့ light source တစ်ခုကနေအလင်းလန့်နေထွက်လာတယ်။အဲ့လင်းလန့်နေဟာအရာဝတ္ထုတစ်ခုကိုထိတဲ့အခါကျတော့ပြန်လင်းလန့်အနေနဲ့ပြန်ထွက်တယ်ပေါ့နော်။အဲ့တော့ပြန်လင်းလန့်နေဟာမျက်လုံးနဲ့ဝင်လာတဲ့အခါကျတော့ဒီအရာဝတ္ထုကိုကျွန်တော်တို့ကမြင်နေဆိုတော့ vision လေးဖြစ်လာတယ်ပေါ့။နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ကအယောင်တွေဘယ်လိုမြင်လဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်အောင်။အဲ့တော့ခုနလိုပဲ light source တစ်ခုကနေအလင်းလန့်နေထွက်လာတယ်။အဲ့တော့အလင်းမှာအခြေခံအရောင်း၃ယောက်ရှိရပေါ့ red ရယ် green ရယ် blue ရယ်ပေါ့နော် RGB ပေါ့အဲ့လင်းနဲ့နေရာအစင်းအောင်ရှိတဲ့အရာဝတ္ထုပေါ်ကြောက်တဲ့ခါကျရင်ဒီအရာဝတ္ထုကသူ့မှာမရှိတဲ့အနီနဲ့အပြာနဲ့ကိုဆုပ်ထားလိုက်ပြီးတော့အစင်းအောင်ကို reflect လုပ်လိုက်တယ်ပေါ့အဲ့တော့ reflect လုပ်လိုက်တဲ့အစင်းအောင်လင်းနဲ့နေရာမျက်လုံးထဲဝင်ပြီးတော့ retina ပေါ်ကျတယ်အဲ့တော့ retina ကိုကျွန်တော်တို့က microscope အောက်မှာလေ့လာကြည့်ရဆိုရင်သူ့မှာ rods နဲ့ကုန်းဆိုပြီးတော့ cell နှစ်ခုပါတယ်အဲ့တော့အဲ့ဒီမှာမှာ cones ကအယောင်တည်တဲ့ cell တွေပေါ့နော်အဲ့တော့ခုနကဝင်လာတဲ့အစိမ်းရောင်တွေက retina ကိုထိတဲ့အခါကျတော့ဒီအစိမ်းရောင်ရှိတဲ့ cone cell တွေကအလုံးလုံးတယ် activate ဖြစ်ပြီးတော့သူကအုံနောက်ကို signal ပို့လိုက်တယ်ပေါ့အဲ့ချိန်ကျမှကျွန်တော်တို့ကအဒီရာဝတ္ထုကအစိမ်းရောင်ဖြစ်ပါလားဆိုတဲ့ဟာကိုသိပါတယ်ပေါ့အဲ့တော့ဒီနည်းနဲ့ကျွန်တော်တို့ကအယောင်တွေ texture တွေကိုမြင်နိုင်တယ်ပေါ့နော်အဲ့တော့တဘာဝမတူတဲ့ material တွေနဲ့တွေ့တဲ့ခါကျရင်အလင်းကဘလို့ react လုပ်လဲဆိုတဲ့ဟာကိုဆက်ပြီးတော့လေ့လာကြည့်အောင်အဲ့တော့တချို့သော material တွေကသူ့ကိုလာပြီးတော့ထိရဲ့ incident rays တွေကိုအကုန်လုံးပြန်ပြီးတော့ reflect ပြန်လုပ်တယ်ပေါ့အဲ့တော့ဒီလို material တွေကိုကျွန်တော်တို့က opaque material အလင်းပိတ်တဲ့ material တွေလို့ခေါ်တယ်ဥပမာတစ်သားတို့မပြီးွားရင်concrete တို့ steel ပြရတို့ပေါ့နော်အဲ့တော့ဒီကောင်းနေသည်အလင်းပိတ်တဲ့ material ဖြစ်တဲ့အလင်းပိတ်တဲ့အရာဝတ္ထုတွေဖြစ်တယ်။ချူသော material ကြတော့သူ့ကိုလာရိုက်တဲ့အလင်းနဲ့ရဲ့ 95% လောက်ကိုသူကပေးဖြတ်လိုက်တယ်ပေါ့နော်။ပြီးွားရင် 5% လောက်ပဲသူက reflect ပြန်လုပ်တယ်။အဲ့တော့ဒီလို material တွေမှာကျွန်တော်တို့က reflection ရော refraction ရောတွေ့ရတယ်။ဥပမာအဖြစ်ဒီပုံမှာဆိုရင် refraction ရော reflection ရောကျွန်တော်တို့တွေ့နေရတယ်ပေါ့နော်။အဲ့တော့အဲ့လိုကုန်တတိရှိတဲ့ materials တွေကိုကျွန်တော်တို့က transparent material လို့ခေါ်တယ်။ဥပမာအဖြစ်ဒီ glass တို့ water တို့ပေါ့နော်။ဒီကောင်တွေဒီအလင်းပေါက်တဲ့ material တွေပေါ့။တချို့သော material ကြတော့သူ့ကိုလိုက်တဲ့အလင်းတွေနေဟာအဲ့ဒီ material ရဲ့မျက်နှာပြင်ထဲမှာပဲ။နောက်တချို့က pass through ဖြစ်သွားတယ်။တချို့ကြတော့ပြန်ပြီးတော့ reflect back ပေါ့နော်။ပြန်ပြီးတော့အလင်းပြန်ပြီးတော့bounce ဖြစ်ပြီးတော့ပြန်ထွက်သွားတယ်ပေါ့နော်အဲ့လို material တွေကိုကျွန်တော်တို့က translucent material လို့ခေါ်တယ်အဲ့တော့သူကတော့ဒီ opaque လိုမျိုးလုံးဝအပိတ်ကြီးလည်းမဟုတ်ဘူး transparent လိုမျိုးလုံးဝကြီးပေါက်နေရတယ်မဟုတ်ဘူးအဲ့ဒီနှစ်ခုကြားမှာပေါ့နော်ဖြစ်နေတဲ့ဟာပေါ့ဥပမာအဖြစ် decadent လိုဟာမျိုးတွေ ferrite lamp လိုဟာမျိုးတွေအဲပြီးွားစက်ကူလိုအသားမျိုးတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့က translucent material လို့သတ်မှတ်တယ်အဲ့တော့ material တွေအများကြီးရှိတဲ့နေရာမှာသူတို့ဒီ light ကိုဘယ်လိုတုံ့ပြန်လဲပုံမူတည်ပြီးတော့အမျိုးအစားခွဲလိုက်တဲ့ခါကျရင်ဒီ opaque လား transparent လား translucent လားဆိုပြီးတော့ဒီ category 3ခုအောက်မှာပဲရောက်သွားမယ်အဲ့တော့ကျွန်တော်တို့လေ့လာတဲ့ပုံစံပို့ပြီးတော့လွယ်ကူသွားတာပေါ့အဲ့တော့ DeFi material တွေကိုစပြီးတော့လေ့လာကြည့်အောင်နော်အဲ့တော့ DeFi material တွေကိုလည်းဒီအမျိုးအစားအောက်မှာcategory ခွဲကြည့်မယ်ဆိုရင်ဒီလိုမျိုးရမှာပေါ့နော်အဲ့တော့အရင်ဆုံးကဒီ custom material ပေါ့နော်အဲ့တော့သူကတော့ဒီ opaque material အမျိုးအစားထဲမှာပဲပါတယ်အဲ့တော့သူ့ရဲ့ basic parameter လေးကိုစပြီးတော့လေ့လာကြည့်မယ်အဲ့တော့အရင်ဆုံးကတော့ material တစ်ခုရဲ့ color အဲ့တော့ color လိုချင်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့က base color ထဲမှာကိုကြိုက်တဲ့အရာသွားပြီးတော့ adjust လုပ်ရမယ်အဲ့တော့ဒီမှာတော့ RGB စနစ်နဲ့ဖြစ်ဖြစ် HSV ပေါ့နော် hue saturation value နဲ့ဖြစ်ဖြစ် adjust လုပ်လို့ရတယ်ပြီးွားရင်
specular နဲ့ roughness ပေါ့เนาะအဲ့တော့ specular နဲ့ roughness ကချိတ်ဆက်မှုရှိတယ်အဲ့တော့ဘယ်လိုချိတ်ဆက်လဲဆိုတာကိုတစ်ချက်လေးကြည့်ကြအောင်အဲ့တော့ specular reflection ဆိုတာဘယ်လိုဟာလဲဆိုတာလေ့လာကြည့်အောင်เนาะဥပမာဆိုပါဆိုဒီမှာအပင်ကိုနေရလာပြီးတော့ incident rays တွေလာထည့်ရပေါ့เนาะပြီးတော့အပင်ကထွက်လာတဲ့ rays တွေကကျွန်တော်တို့ရဲ့ material ရဲ့မျက်နှာပြင်ကိုလာရိုက်တယ်အဲ့ချိန်မှာကျွန်တော်တို့ရဲ့မကြည်ရဲ့မျက်နှာပြင်ကလုံးဝကို smooth ဖြစ်နေရဆိုရင်ပြန်ထွက်သွားတဲ့ reflected rays တွေကလည်း parallel ပဲပြန်ပြီးထွက်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ material မှာ project လုပ်လိုက်တဲ့အပင်ရဲ့ reflection တွေလုံးဝကိုကြည်ပြီးတော့မြင်ရတယ်အဲ့တော့အဲ့လိုမျိုး reflection ကိုကြည်နေအောင်မြင်ရတဲ့အနေအထားမျိုးကိုကျွန်တော်တို့က specular reflection လို့ခေါ်တယ်အဲ့တော့ diffuse reflection ကဘယ်လိုဟာမျိုးလဲဆိုရင်ကျွန်တော်တို့ရဲ့ material ကမျက်နှာပြင်ကချောမွေ့မှုမရှိဘူးเนาะ microscopically ကြည့်မယ်ဆိုရင် smooth မဖြစ်ဘူးအဲကြတော့အပင်ကထွက်လာတဲ့အလင်းလန်းတွေက parallel ထွက်လာပဲမဲ့ကျွန်တော်တို့ရဲ့ material ကိုထိရခါကြတော့ parallel ပြန်မထွက်ပဲနဲ့ direction ဘောင်းစုံကိုပြန်သွားတယ်အဲ့တော့မျိုးလုံးနဲ့ဝင်လာတဲ့အလင်းလန်းတွေမှာ information အပြည့်စုံပါမလာတော့ဘောเนาะအဲ့တော့အပင်ရဲ့ reflection ကဝါနေတာကိုတွေ့လိမ့်မယ်အဲ့တော့မျက်နှာပြင်ကကျန်းနေတယ်ဆိုရင် reflection ကဝါနေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က diffuse reflection လို့ခေါ်တယ်အဲ့တော့ defined material ပြန်ကြည့်မယ်ဆိုရင်ဒီမှာပါတဲ့ specular ပေါ့နော်အဲ့ဒါကသူ့ရဲ့ level of reflection ပေါ့ reflection အနည်းအများကို percentage ကိုချိန်တာဖြစ်ပြီးတော့ဒီအောက်က roughness ကကြတော့ reflection ရဲ့အကြည့်အဝါကိုချိန်တာဖြစ်တယ်ပေါ့နော်အဲ့တော့ roughness က0ဆိုရင်မျက်နှာပြင်က smooth ဖြစ်နေတဲ့သဘောအဲ့ဒါဆိုရင် reflection က specular reflection ဖြစ်ပြီးတော့ကြည်နေမယ်ပေါ့နော်အဲ့လိုမျိုးပဲ ਨੇ roughness ကိုတစ်ဖြည်းဖြည်းတင်ကြည့်မယ်ဆိုရင် reflection ကဝါလာတာတွေ့ရတယ်နောက်ထပ် parameter တစ်ခုကကြတော့ metallic ပေါ့နော် metal နဲ့ non metal နဲ့ဘာတွေခွာခြားလဲဆိုတာကိုတစ်ချက်ကြည့်ကြည့်အောင်အဲ့တော့ဒီဘက်ချင်းကကြတော့ non metal တွေဖြစ်ပြီးတော့ဒီဘက်ချင်းကကြတော့ metal တွေဖြစ်တယ်ပေါ့နော်အဲ့တော့သူတို့ရဲ့အဓိကကွာခြားချက်ကတော့ reflectivity ပေါ့နော် non metal တွေက metal လောက်တော့ reflection ကမများဘူးသူရဲ့ကိုယ်ပိုင် color တွေ texture တွေကပို့ပြီးတော့ prominent ဖြစ်တယ်ပေါ့နော် metal ကကြတော့သူ့ရဲ့ reflection ကသူ့ရဲ့သူ့မှာရှိတဲ့ကိုယ်ပိုင် color တွေ texture တွေထပ်ပို့ပြီးတော့ prominent ဖြစ်နေအောင်အဲ့တော့ကျွန်တော်တို့ကကိုယ်ဖန်တီးတဲ့ material က metal လား non metal လားပုံမူတည်ပြီးတော့ adjust လုပ်အောင်ပဲပေါ့အဲ့တော့ကိုယ်ဖန်တီးမဲ့ material ကတကယ်လို့non metal ဆိုရင်ကျွန်တော်တို့က metallic ကို0ထားလိုက်ရပြီ။ဥပမာဆိုပါစို့။ရောင်ရွေးလိုက်တယ်။ specular တင်လိုက်တယ်ပေါ့နော်။ဆိုပါစို့ roughness ကိုတော့တော်တော်စီ0ထားလိုက်မယ်။ဒါဆိုရင်ဒီဟာဒီ non metal ပုံစံမျိုး real လုပ်နေမယ်။အဲ့တော့ကိုယ်ပန်းနေတဲ့ material က metal ဆိုရင်တော့ metallic တန်ဖိုးကို1ထားပေးလိုက်ပေါ့နော်။ပြီးတော့ roughness ကိုလျှော့လိုက်တယ်ဆိုရင်ဒီမှာ metal ပုံစံမျိုးသူက reflect လုပ်နေမယ်။အဲ့တော့ metallic ဖြစ်သွားပြီဆိုရင်တော့ specular ကိုကျွန်တော်တို့က adjust လုပ်တယ်သိပြီးတော့ထူချောင်းမရှိတော့ဘူး။ဘာလို့လဲဆိုတော့ metal ဖြစ်နေတဲ့အကြောင်းမျိုးသူက reflection ကခိတ်ဆုံးနေပေါ့နော် reflection ကအရင်အောင် prominent ဖြစ်နေပြီ။ဆိုတော့ specular တော့ကစားလဲသိပြီးတော့မထူတော့ဘူး။အဲ့တော့အရောင်ထည့်နေတယ်ဆိုရင်တော့ဒီမှာသွားပြီးတော့ adjust လုပ်လို့ရတယ်။ဥပမာရွှေပေါ့နော်ကို material ပဲလုပ်ချင်တယ်ဆိုရင်ဒီမှာရွှေအောင်သွားထည့်လိုက်တယ်။ဒါဆိုရင်ရွှေ material ပုံစံမျိုးရပါမယ်။အဲ့တော့ metal နဲ့ non metal ကဒါပဲခွာတယ်။ဂျာထဲမှာရှိတဲ့ semi conductor ပေါ့နော် metal နဲ့ non metal ဂျာမှာရှိတဲ့ပုံစံမျိုးလိုချင်တယ်ဆိုရင်တော့ဒီ metal ရဲ့ tempo ကို adjust လုပ်လို့ရတယ်။နောက်ဒါဆိုရင်တော့ဒီ metal နဲ့ non metal ဂျာမှာရှိတဲ့ semi conductor ပုံစံမျိုးရသွားတော့ပေါ့နော်။အဲ့တော့ transparent material ကိုဆက်ပြီးတော့လေ့လာကြည့်အောင်။အဲ့တော့ transparent material မှာတော့ရေးကြည့်တာကဒီ transparency ပေါ့နော်။အဲ့တော့ transparency ဆိုတာဘယ်လောက်ထိသွားပေါက်ထွင်းပြီးတော့မြင်ရမယ်ဆိုတဲ့ဟာကိုပြောတာအဲတော့0ဆိုရင်တော့သူကလုံးဝအပိတ်ဖြစ်ပြီးတော့အဲ1ဆိုရင်တော့လုံးဝ clear ဖြစ်ပြီးတော့ဟိုဘက်ကိုပေါက်ထွင်းမြင်ရမယ်ပေါ့နော်အဲတော့ကျန်တဲ့ဟာက the specular နဲ့ roughness ကတော့ခုနက opaque material တွေလိုပဲပေါ့နော် specular ဆိုရင် reflection ကတက်လာမယ်အဲပြီးွားရင် roughness က0ဆိုရင် reflection ကကြည်နေမယ်ပေါ့နော်အဲတော့ဒီမှာအရေးကြီးတာကဒီ transparent material တွေလုပ်တဲ့ခါကျရင်အများသောအားဖြင့်ဒီ glass လိုဟာမျိုးတွေဖန်တီးတဲ့အခါကျရင် modeling မှာကျွန်တော်တို့က thickness ကိုထည့်ပြီးတော့ဆွဲခဲ့ဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်တော့ဒီ plane များမှာကျွန်တော်က thickness ထည့်ပြီးတော့ဆွဲမလာဘူးပေါ့နော်အဲ့တော့ဆွဲမလာတော့ဘာပြဿနာရှိလဲဆိုရင် refraction မှာပြဿနာရှိတယ်အဲ့ဒီမှာကြည့်လိုက်မယ်ဆိုရင်ဒီကောင်က refraction ရဲ့ Iowa တန်ဖိုးပေါ့နော်အဲ့တော့ glass ဆိုတော့ 1.5 လောက်ရှိမယ်အဲ့တော့ thickness ထည့်မဆွဲလာတော့ဘာဖြစ်နေလဲဆိုတော့ဒီ refraction တွေမှာပြဿနာရှိတယ်ပေါ့နော်ဒီနောက်ကခန်းစီကိုကျင်းတည်တာတယ်။ဒီမှာဒီလိုမျိုးဆင်းလာပြီးတော့မှ
ဒီ class ရဲ့အနောက်ရောက်သွားတဲ့အခါကျတော့ဒီဘက်ကိုစောင်းပါတယ်ပေါ့နော်ဒီလိုမျိုးစောင်းပါတယ်အဲ့တော့ပုံမှန်ဆိုရင်တော့ကျွန်တော်တို့ကဒီလိုမျိုးတက်တယ်ပဲလာအောင်ပါပေါ့နော်အဲ့တော့ဒီဟာကို fix လုပ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာ thickness ကိုထည့်လိုက်တယ်ပေါ့နော် thickness ကိုထည့်လိုက်ပြီဆိုရင်ဒီ line ကပြန်တက်သွားတာတွေ့တယ်မယ်အဲ့တော့ thickness ထည့်တာမထည့်တာကဒီလိုမျိုး effect ရှိတယ်ပေါ့နော်အဲ့တော့ဒါမဲ့တကယ်တမ်းကျတော့ဒီဟာကဟို model ဆွဲရဒူလေးထည့်ဆွဲတာเนาะပိုကောင်းတယ်အဲ့ဒါဆိုရင်တော့ပိုပြီး realistic ဖြစ်တယ်ပေါ့အဲ့တော့သူ့ software မှာတော့ thickness ကိုထည့်ထားပါမယ်တကယ်တမ်းကျတော့ကျွန်တော်တို့ကဒီမှာဆိုရင် reflect ဖြစ်နေတဲ့နားတွေမမြင်ရအောင်ပေါ့နော်အဲ့တော့ reflect ဆိုတာဘယ်လိုမျိုးလဲဆိုတာဟိုတစ်ချက်ကြည့်ကြည့်အောင်လေတွေကနေလာတဲ့လင်းနဲ့နေဟာဒီ glass တို့မဟုတ် water ပေါ့နော်ကြည်တို့မဟုတ်ဒီဖန်ထဲကိုဖြတ်တဲ့အခါကျတော့သူကအလင်းကတက်တက်မသွားနိုင်ပဲနဲ့ရှိုင်းထွက်သွားတယ်။ဘာဖြစ်လို့လဲဆိုတော့ density မတူလို့ပေါ့နော်။လေရဲ့ density နဲ့ glass ရဲ့ density ကမတူတဲ့အခါကျတော့အလင်းနဲ့နေရာတစ်ဖြောင်းနှဲသွားမဲ့စာကိုရှိုင်းထွက်သွားတယ်။ပြီးသွားရင်ဒီ glass တဲ့ကနေလေထဲကိုပြန်ထွက်တဲ့အခါကျရင်လည်းနောက်တစ်ခေါက်ပြန်ပြီးတော့ထပ်ရိုင်နေပေါ့နော်။အဲ့တော့ခုနကအခန်းကြီးပြဿနာပါလဲဆိုရင်ဒီလေထဲကလာတဲ့အလင်းနဲ့နေရာ glass တဲ့ကိုဖြတ်သွားတယ်ပေါ့နော်ဖြတ်သွားပြီးတော့နောက်လျှောက်ကြီးကိုရှိုင်းထွက်သွားတယ်။အဲ့ဒါကြောင့်မလို့အခန်းကြီးကဟိုတက်တက်မမြင်ရတော့ပဲနဲ့ဒီလိုမျိုးကြီးစောင်းသွားတာပေါ့နော်။အဲ့တော့ reflection ကိုအဓိကကဘယ်နားမှာတွေ့ရလဲဆိုရင် two ရှိတဲ့နားမှာပဲတွေ့ရတယ်။ဒီမှာဆိုရင်လည်းဒီ glass ရဲ့ two ရှိနေတဲ့နားမှာပဲအလင်းရိုင်နေဆိုတာတွေ့ရတယ်ပေါ့နော်။အဲ့တော့ဒီ transparent material density ပေါ်မူတည်ပြီးတော့အလင်းဘလောက်ရိုင်မလဲဆိုတော့တန်ဖိုးလေးထွက်လာတာပေါ့နော်အဲ့ဒါကိုကျွန်တော်တို့က IOR လို့ခေါ်တယ် index of refraction ပေါ့နော်အဲ့တော့ဒီပုံမှာဆိုရင်လေတွေကနေဖြတ်လာတဲ့အလင်းတန်းတွေက IOR တန်ဖိုး1ရှိတဲ့တုံးထူတွေကိုဖြတ်သွားတဲ့အချိန်ကျတော့ density တူတူပဲဖြစ်တဲ့တခြားမလို့ကျွန်တော်တို့ဒီမှာ refraction ကိုမတွေ့ရဘူးအဲ့တော့ဒီပုံမှာတော့လေတွေကနေလာတဲ့အလင်းတန်းတွေကIOR တန်ဖိုး 1.5 ရှိတဲ့เนาะဒီဒုံနဲ့ဖြတ်သွားတဲ့အခါကျတော့အလင်းရိုင်တော့တွေ့ရလိမ့်မယ်အဲတော့ IOR တန်ဖိုးမြင့်လာလေလေအလင်းရိုင်နဲ့ပမာဏပိုပြီးတော့များလာလေလေပဲအဲတော့ကျွန်တော်တို့က transparent material တွေဆွဲတဲ့အခါကျရင်အဲ့ဒူလေးကိုထည့်ပြီးတော့ဆွဲခဲ့ဖို့လိုတယ်ပေါ့နော်အဲတော့ဒီမှာဆိုရင်တော့သူကသူ့ရဲ့ software မှာတော့ thickness ဆိုတာပါမယ်လေတကယ်နဲ့ reflect ဖြစ်တဲ့နောက်မတွေ့ရဘူးပေါ့နော်အဲတော့ဒီကောင်လေးကိုကျွန်တော်ဒူလေးထည့်ပြီးတော့ချက်ပြန်ပို့ကြည့်အောင်အဲ့ဒီမှာဆိုရင် shell modifier လေးတင်လိုက်တယ်ပေါ့နော်ဒီ plane မျိုးအဲ့တော့ do ထည့်ပြီးတော့ဒီ file ကိုပြန်ပို့ကြည့်မယ်ဒီတော့ဒီမှာ thickness လေးပါသွားတာဖြစ်တဲ့အကြောင်းမလို့ refraction ကိုကျွန်တော်ဒီမှာမြင်ရရပေါ့နော်အဲ့တော့ translucent material ကိုဆက်ပြီးတော့လေ့လာကြည့်အောင်သူ့မှာတော့ translucent material ဆိုတော့တည်တံ့တော့မပါဘူးပေါ့နော်ဒါပေမဲ့သူ့မှာပါပါလဲဆိုရင်ဒီ material template ထဲမှာဒီ foliage ဆိုပြီးတော့ပါလာတယ်ပေါ့အဲ့တော့သူကပါလဲဆိုရင် lighting ထည့်ရနားတွေမှာအလင်းပေါက်ပြီးတော့ဝင်တဲ့ပုံစံပေါ့နော်အဲ့တော့ translucent နဲ့သဘောတရားချင်းစင်တယ်အဲ့တော့ဒီမှာဘာကိုသွားပြီး control လုပ်ရလဲဆိုရင်ဒီ opacity ရဲ့ intensity ပေါ့နော်အဲ့တော့ဒီမှာ1ဆိုရင်လုံးဝ lighting ထည့်ရနားတွေမှာဒီလိုမျိုးအလင်းပေါက်နေပေါ့နော်အဲ့တော့ဆိုပါစို့ opacity 0ဆိုရင်တော့လုံးဝအလင်းကပိတ်နေမယ်အဲ့တော့ဆိုပါစို့ကျွန်တော်တို့ကဒီအလင်းပေါက်တဲ့နားမှာ tester တစ်ခုထည့်လိုက်တယ်ပေါ့ဒီမှာဆိုရင်အဝါရောင်ရှိတဲ့အရွက်လေးပေါ့နော်အလင်းပေါက်တဲ့နားမှာဒီဒီရောင်တော့ဖြစ်မယ်ဆိုပါစို့ဒါလေးထည့်လိုက်တယ်ပေါ့နော်ပြီးွားရင်ဒီမှာ opacity ရဲ့တန်ဖိုးတင်လိုက်တယ်ဆိုရင်သူကအလင်းထည့်ရဲ့နားလေးမှာဒီလိုမျိုးအရောင်လေးပေါက်ကျနေတာတွေ့လိမ့်မယ်အဲ့တော့ပို့ပြီးတော့တဘာဝဆန်သွားတာပေါ့နော်အပြင်မှာဆိုလဲဒီ translucent material ကအဲဒီလိုမျိုးပဲအလင်းအပေါ်ကနေလို့ lighting ထိုးထားတဲ့အခါကျရင်ဒီအနားလေးတွေပေါ့နော်ဒီသူ့ရဲ့ surface မှာအဲ့လိုမျိုးလေးတွေပေါက်နေတာတွေ့နေတယ်အဲ့တော့ foliage ခြေသုံးမယ်ဆိုရင်ဒီလိုမျိုးသုံးတဲ့အခါကျရင်ပို့ပြီးတော့ realistic ဖြစ်တာပေါ့နော်အဲ့တော့အဲ့ဒီသဘောတရားကိုယူပြီးတော့ကျွန်တော်တို့က day garden လိုမျိုးတွေဖန်တီးလို့ရတယ်ဥပမာဆိုပါသူဒီဟာပေါ့နော်ဒါကသူ့ရဲ့ပုံမှန် material ဆိုရင်လုံးဝအလင်းမပေါက်ဘူးအဲ့တော့မှကျွန်တော်တို့ကဒီ foliage ကိုပြောင်းလိုက်တယ်ပေါ့နော်အဲ့တော့ဒီမှာတော့ဒီ color map ကိုကျွန်တော်တို့ကခဏဖြုတ်လိုက်မယ်ပေါ့နော်ဖြုတ်လိုက်ပြီးတော့ day garden ဆိုတော့အဖြူရောင်ဆိုပါစို့အဖြူရောင်လေးထားလိုက်တယ်ပြီးွားရင်ဒီ sub surface color မှာတော့ဒီ favorite တစ်ခုခုထည့်လိုက်ရတယ်ဥပမာဆိုပါစို့ဒီဟာလေးထည့်လိုက်တယ်ပေါ့နော်
ပြီးွားရင် opacity တန်ဖို့ adjust လုပ်ကြည့်လိုက်လို့ရတယ်0ဆိုရင်လောက light တင်းကမပေါက်ပဲနဲ့အပိတ်ဖြစ်ပြီးတော့ opacity တန်ဖို့တင်လိုက်တယ်ဆိုရင်ဒီလိုမျိုးလေး deep cutting လို့ပပလေးဖြစ်သွားတာပေါ့နော်အလင်းပေါက်ပြီးတော့ဒီလိုပပလေးဖြစ်သွားမယ်အဲ့တော့ဒီနည်းနဲ့ကျွန်တော်တို့က translucent material ပုံစံမျိုးဖန်တီးလို့ရတယ်ပေါ့နော်အဲ့တော့ basic material setting တွေသိပါပြီဆိုရင်အခု texture map တွေနဲ့အလုပ်လုပ်ကြည့်အောင်နော်အဲ့တော့ default render မှာသုံးတဲ့ material တွေက PBR material တွေသုံးတယ်ပေါ့နော်အဲ့တော့ PBR ဆိုတာဘာလဲဆိုရင် physically based rendering material ပေါ့အဲ့တော့ physically based ဆိုတဲ့အတိုင်းပဲဒီပထမဆုံးပြောခဲ့တဲ့ဒီ physics သဘောတရားတွေကိုအခြေခံပြီးတော့လုပ်ထားတဲ့map တွေပေါ့เนาะโอเคအဲ့တော့ဒီ PBR material တွေကိုကျွန်တော်တို့ဘယ်ကနေယူလို့ရမလဲဆိုရင်ဒီ Quizl ဆိုတဲ့ဒီ Mega Scan ပေါ့เนาะဒီ website ကနေကျွန်တော်တို့ကသွားပြီးတော့ download ဆွဲလို့ရတယ်အဲ့တော့သူ့မှာဆိုတော်တော်စုံစုံလင်းလင်းပါတယ်ပေါ့เนาะအဲ့တော့ဒီမှာဆိုရင်ကဒီ surfaces ဆိုပြီးတော့ဒီမှာ category တွေအများကြီးရှိတယ်အဲ့ဒီအမှကိုကြိုက်တဲ့ category ကိုရွေးလိုက်ပေါ့เนาะအရင်ဆုံးကကိုကြိုက်တဲ့ material တခုကို select မှတ်လိုက်တယ်မှတ်လိုက်ပြီးတော့ဒီမှာresolution ရွေးလို့ရတယ်ပြီးွားရင် download နေတယ်ပေါ့နော် download နေပြီးသွားရင် export setting တွေကိုသွားပြီးတော့ export target ကိုဒီ custom disk export ပေါ့နော်ဒီဟာကိုရေးထားမယ်ပြီးွားရင် location တခုပေးလိုက်ပေါ့နော်ပြီးွားရင်တော့ export ကိုနေလိုက်တယ်ဆိုရင်ကျွန်တော်တို့ပေးထားတဲ့ဒီလမ်းကြောင်းတွေကိုဒီ map တွေရောက်ပါမယ်အဲ့တော့သူ့မှာဘာ map တွေပါလဲတစ်ချက်လေ့လာကြည့်အောင်အဲ့တော့ပထမဆုံး map ကတော့ albedo map ပေါ့နော်အဲ diffuse map လို့လည်းခေါ်တယ်အဲဒါကိုကတ်လိုက်ခြင်းအပြင်ကိုယ့်ရဲ့ material ရဲ့ color ရဲ့ texture တွေကို define လုပ်မယ်ပေါ့နော်နောက်တစ်ခုကသူ့မှာပါပါလဲဆိုရင်ဒီ roughness ဆိုပြီးပါတယ်အဲ့တော့ roughness ကကြတော့ပထမဆုံးကပြောခဲ့သလိုပဲမျက်နှာပြင်အကျန်းချောကိုသူက define လုပ်တာပေါ့နော်မျက်နှာပြင်ကျန်းလေးလေး reflection ကဝါလေးလေးမျက်နှာပြင်ချောလေးလေး reflection ကကြည်လာလေးလေးပေါ့နော်အဲ့တော့ဒီဟာကို define လုပ်တဲ့ map ပေါ့နောက်တစ်ခုကကြတော့ ambient occlusion map ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီမှာ albedo map ကိုကြည့်မယ်ဆိုရင် shadow မတွေ့ရအောင်အဲ့တော့ ambient occlusion နဲ့တွဲပြီးသုံးလိုက်တော့မှသူကဒီလို shadow လေးပေါ်လာအောင်ပေါ့เนาะအဲ့တော့ shadow ကိုကျွန်တော်တို့ကအတိုးလျှော့တွေအများကြီးလုပ်လို့ရတယ်နောက်တစ်ခုကတော့ normal map ပေါ့အဲ့တော့ normal map ကကြတော့ကျွန်တော်တို့က bump အစားသုံးတာပေါ့ဖောင်းကြွလေးဖြစ်အောင်လုပ်တဲ့ map ပေါ့เนาะအဲ့တော့ဒီကော normal map ရှိမယ်ပြီးွားရင် high map ပေါ့ high map ကကြတော့ကိုယ့်ရဲ့ material ကိုဖောင်းကြွဖြစ်အောင်လုပ်တဲ့ဟာမျိုးပေါ့เนาะအဲ့တော့ဒီဟာတွေကိုတစ်ခုချင်းစီကိုကျွန်တော်တို့ကD5 မှာတစ်ချက်တောင်းကြည့်အောင်အဲ့တော့ D floor မှာပဲကျွန်တော်တို့ sample ကြည့်အောင်เนาะအဲ့တော့ဒီမှာ floor ကို select မှတ်ထားတယ်အဲပြီးွားရင်ဒီ color map ကိုနောက်ဆုံးမှထည့်ပြမယ်တခြား map တွေရဲ့ effect ကိုနည်းနည်းလေးတည်အောင်ပေါ့เนาะအဲ့တော့လောလောဆယ်ကျွန်တော်ဒီမှာ normal map ကိုစကတ်မယ်အဲ့တော့ဒီမှာဆိုရင်က normal map ရဲ့အလုပ်လုပ်နေတဲ့ပုံစံအောင်တွေ့ရလိမ့်မယ်နောက်ပြီးွားရင် ambient occlusion လေးကတ်ကြည့်အောင်အဲ့တော့ ambient occlusion ကခုနပြောသလို shadow ဘိုင်းတွေမှာအလုပ်လုပ်တာပေါ့နော်အဲ့တော့ ambient occlusion နဲ့ normal map ထည့်ထားအောင်လေ texture တော်တော်ကြီးကိုကြွလာတွေ့လိမ့်မယ်ပြီးွားရင်ကျွန်တော်တို့ roughness လေးကတ်ကြည့်မယ်အဲ့တော့ပြီးရင် roughness တံမိုးတင်ကြည့်လိုက်ပါနော်အဲ့တော့ roughness နဲ့ specular ကတော့ reflection level နဲ့ reflection အခြေပွားကိုပဲသူက adjust လုပ်တာဆိုတော့ဒီမှာကိုလိုချင်တဲ့နေထားရအောင် adjust လုပ်လိုက်ပေါ့ပြီးွားရင်ကျွန်တော်တို့ diffuse map ပေါ့နော် albedo ကတ်ကြည့်မယ်အဲ့တော့ lower တဲ့ဆိုရင်တော့ roughness နဲ့ specular တွေကိုပြန်ချိန်ဖို့လုပ်မယ်အဲ့တော့ preview မှာတော့သူကဒီ quality ပဲပြရပေါ့နော် render ချတဲ့အခါကျတော့မှ quality ကောင်းအောင်ပေါ့အဲ့တော့ဒီမှာကျွန်တော်တို့ကထပ်ပြီးတော့အပေါ်ကိုကြွချင်နေဆိုရင်သူ့ရဲ့ material template ထဲမှာ display map ကိုယူလိုက်လို့ရတယ်။အဲ့တော့ display map ကိုယူပြီးဒီမှာ height ဆိုတဲ့ထဲမှာကျွန်တော်တို့ကဒီ display map map ကိုသွားထည့်လိုက်ပါတော့။အဲ့ဒါဆိုရင်ဒီလိုမျိုးကြွလာတွေ့လိမ့်မယ်။အဲ့တော့နောက်ထပ် material တစ်ခုစမ်းကြည့်အောင်ဒီတစ်ခါတော့သစ်သား texture နဲ့ဆန်းကြည့်မယ်။ normal map လေးစပြီးတော့တင်ကြည့်မယ်ပေါ့နော်။
အဲ့တော့ map site ကအရင်သေးနေဆိုရင်ဒီအောက်က show view မှာသွားပြီးတော့ adjust လုပ်လို့ရတယ်အဲ့တော့ဒီမှာဆိုရင် normal map ထည့်ထားတဲ့အနေထားပေါ့နော်အပြီးတော့ရင် ambient occlusion map လေးထည့်ကြည့်မယ်နော်ဒါဆိုရင်ဒီမှာတစ်သားရဲ့ပုံစံဒီမှာနေတော်တော်ကြွနေပါတော့။ပြီးွားရင် roughness လေးထည့်ကြည့်မယ်။တံမိုးတင်လဲပါတော့။အဲ့တော့ကိုလိုချင်တဲ့အကြည့်ဝါရောက်ဒီမှာ adjust လုပ်လို့ရတယ်။ပြီးွားရင်ဒီကောင်ကို albedo map ကလည်းပါတော့။အဲ့ဒါဆိုရင်ဒီလိုမျိုးရတာ။အဲ့တော့ဒီမှာ leather texture လေးကတ်ကြည့်အောင်နော်အဲ့တော့ဒါကို select မှတ်လိုက်တယ်မှတ်လိုက်ပြီးတော့ဒီ normal map လေးရင်ထည့်ကြည့်မယ်နောက်ပြီးွားရင် normal map ကိုဆွဲတင်လိုက်မယ်အဲ့တော့ size အရင်ကြီးနေဒီမှာသွားပြီးတော့ scale ကို adjust လုပ်မယ်နောက်အဲ့ဒါဆိုဒီမှာ normal map စပြီးတော့အလုံးလုံးနေပြီအပြီးွားရင်အပြီးွားရင် ambient occlusion map ကိုထည့်ကြည့်မယ်ပြီးွားရင် ambient occlusion tempo ဆွဲတင်လိုက်ပါတော့အဲ့တော့ခုနလိုပဲ normal နဲ့ ambient occlusion တစ်ခုပဲထည့်လိုက်တဲ့အချိန်မှာဒီကောင်ကတော်တော်ကြီးကိုအလုပ်ဖြစ်နေပြီပေါ့နော်အဲ့တော့ roughness map ထည့်မယ်ပြီးွားရင်တော့ဆိုအဗီရိုမတ်တင်မယ်ပေါ့နော်အဲလိုအပ်တယ်ဆိုရင် roughness ကို adjust လုပ်မယ်တော့ဒါအောင်မနည်းနည်းလေးဖောင်းကျွားခြင်းနဲ့ဆိုရင်သူ့ကိုဒီ display map ပြောင်းလိုက်ပေါ့နော် UI high map မှာသူ့ရဲ့ height ကိုထည့်လိုက်ပေါ့အဲ့ဒါဆိုရင်တော့ဒီလိုမျိုးဖောင်းကျွအနေထားဖြစ်လာမယ်။အဲ့တော့ render ချကြည့်တဲ့အခါကျရင်ဒီလိုမျိုးရမယ်။အဲ့တော့ PVR material ကိုနားလည်ပါပြီဆိုရင် DeFi ရဲ့တခြားကျန်တဲ့ material လေးကိုလေ့လာကြည့်အောင်။အဲ့တော့ပထမတစ်ခုကတော့ဒီ video ဆိုတဲ့ဟာပေါ့နော်။အဲ့တော့ video မှာဆိုရင်ကျွန်တော်တို့က video ထည့်လို့ရတယ်ပေါ့။ဒီမှာနှိပ်ပြီးတော့ကိုယ်ကြိုက်တဲ့ video တစ်ခုထည့်လိုက်အောင်မယ်။ညဒီမှာ intensity တွေပါတယ် adjust လုပ်လို့ရတယ်ညတကယ်လို့ကိုယ်ခန်းမှာ TV တွေပါတယ်ပါတယ်ဆိုရင်ဒီမှာဒီလိုမျိုး animation တွေမှာဆိုရင်ပေါ့နော် TV ဖွင့်ထားတဲ့အနေထားမျိုးရမယ်ပေါ့အဲ့တော့သူက lighting နဲ့တကယ်ထွက်တယ်အဲ့တော့နောက်ထပ် material တစ်ခုကကြတော့ဒီ custom alpha ဆိုတဲ့ဟာပေါ့နော်အဲ့တော့သူကတော့ပါထူးခြားပါလိုက်ဆိုရင်သူမှာ opacity map ဆိုတော့ပါလာတယ်အဲ့တော့အဲ့ဒီမှာကိုယ်ကြိုက်တဲ့ opacity map ကိုသွားထည့်လို့ရတယ်ပေါ့နော်ဥပမာဆိုရင်ဒီလိုအမျိုးပေါ့တော့နောက်တစ်ခုကတော့ cloth ပေါ့နော် cloth ကကြတော့ဘယ်လိုမျိုးလဲဆိုရင်ဥပမာဆိုပါလို့ဒါကိုကျွန်တော်တို့က cloth ပြောင်းလိုက်တယ်ဆိုရင်ဒီမှာ base color တစ်ခုထားလိုက်မယ်အဲ့ဒီလိုအမျိုးထားလိုက်တယ်ဆိုပါလို့ပီဝန်တော့ပါပါလဲဆိုရင် fall off tempo ပါတယ်နော် fall off တင်လိုက်တယ်ဆိုရင်တော့ဒီလိုမျိုးလေးပေါ့နော်အရန်အဝက်ကအရန် soft ဖြစ်ပြီးတော့ဒီလိုမျိုး highlight နဲ့ shadow နဲ့ဒီလိုမျိုးကွဲထွက်နေတဲ့အနေအထားမျိုးရမယ်ပေါ့နော်အဲ့တော့အရန် soft ဖြစ်တဲ့ fabric လိုမျိုးလေးပေါ့နော်အဲ့လိုဟာမျိုးဆိုရင်ဒီဟာတုံးလို့ရတယ် fall off ပုံစံမျိုးတုံးလို့ရတယ်ပေါ့နော်အဲ့တော့ now material တခုကကြတော့ water ပေါ့နော်အဲ့တော့ဒါကို select မှတ်ပြီးတော့ကျွန်တော်တို့ကဒီ water ကိုပြောင်းလိုက်တယ်ပေါ့အဲ့တော့အရင်ဆုံးကသူက normal ကိုအရင်ဆုံးတင်ဖို့လိုတယ်။ဒါမှသူကရေပုံစံမျိုးလှုပ်လာတယ်ပေါ့နော်။ပြီးွားရင် specular demo ကတော့ဒါကိုကြိုက်တယ်လို့ adjust လုပ်လို့ရတယ်။ဘယ်လောက်ထိ reflection ပြန်မလဲပေါ့နော်။ပြီးွားရင် flow ရဲ့ velocity ပေါ့နော်။အဲ့တော့ flow velocity ကဖြည်းဖြည်းလေးပဲ
ရွေ့နေမှာလားမြန်မြန်ရွေ့မှာလားဆိုရအောင်ဒီမှာ adjust လုပ်လို့ရတယ်ပြီးွားရင်တော့သူ့ရဲ့ UV ပေါ့ UV မှာဒီဟာကိုကျွန်တော်တို့ကခက်စိတ်စိတ်လေးထားခြင်းနဲ့ဆိုရင်တန်ဖိုးတိုးလိုက်လို့ရတယ်အဲ့တော့ကိုလိုချင်တဲ့နေထားကို adjust လုပ်လို့ရတယ်အဲ့တော့ဒီလိုနေထားမျိုးရအောင်ပေါ့နော်အဲ့တော့နောက်ထပ် material တစ်ခုကကြတော့ grass ပေါ့နော်အဲ့တော့ဒါကတော့မြက်တွေပေါက်တဲ့ဟာပေါ့ material တော့မဟုတ်ဘူးပေါ့နော်အဲ့တော့ကိုယ်ဆက်လက်လုပ်ထားတဲ့ surface မှာမြက်တွေပေါက်လာမယ်ဒီမှာဆိုသူ generate လုပ်နေပေါ့နော်အဲ့ဒါဆိုရင်ဒီမှာမြက်တွေပေါက်လိုက်ပေါ့နော်အဲ့တော့ဒီမှာတော့ height တွေချိန်ပေးရတယ်အဲ့တော့ပြီးွားရင် density ပေါ့နော် density နည်းမြကျွန်တော် adjust လုပ်လို့ရတယ် trim လုပ်လို့ရတယ်အဲ့တော့နောက်ဆုံးတစ်ခုကတော့ carpet material အဲ့တော့ဒီဟာကို carpet ပြောင်းလိုက်တယ်ဆိုရင် तू ကကုတ်တင်နှစ်ထပ်ဖြစ်သွားတာပေါ့အဲ့တော့ဆိုပါဆိုကျွန်တော်တို့ဒီမှာအရောင်တရောင်ရွေးလိုက်တယ်ပေါ့ပြီးွားရင် specular တင်လိုက်တယ် roughness ကိုနည်းနည်းလေးဝါလိုက်တယ်ဆိုပါဆိုအဲ့တော့ဒါဒီအောက်ခံကုတ်တင်ပေါ့နော်ပြီးွားရင် तू ကအပေါ်မှာ clear coat ရှိတယ် clear coat ကိုဆွဲတင်လိုက်နောက်ထပ်အပေါ်ကကုတ်တင်တစ်ခုထပ်ပြီးတော့ပေါ်လာတယ်အဲ့တော့အဲ့ coating ရဲ့ roughness ကဒီမှာချိန်လို့ရတယ်အဲ့တော့ဆိုပါဆိုအပေါ်မှာ clear coat ကြီးကြီးလေးတင်ထားတဲ့အနေအထားမျိုးရသွားတာပေါ့အဲ့တော့ car paint လို့သူလိုပဲ car တွေစေးမှုသလိုပဲအောက်မှာစေးတစ်ထပ်ရှိတယ်အပေါ်မှာ lighter တစ်ထပ်အုပ်ထားတဲ့ပုံစံမျိုးပေါ့နော်အဲ့ပုံစံမျိုးသွားတာအဲ့တော့ကိုက metallic လို့ခြင်းနဲ့ဆိုတော့ metallic ဘက်ကိုဝန်ထားလိုက်ပေါ့အဲ့ဒါဆိုရင်ဒီလိုအနေအထားမျိုးရမယ်အဲ့တော့ဒီ tutorial ကိုကြည့်ပြီးတဲ့အချိန်ကျရင် material ရဲ့အခြေခံသဘောတရားတွေကိုသေချာနားလည်သွားပြီးရင်တော့မှပို့ပြီးတော့လွယ်လွယ်ကူကူဖန်တီးလို့ရလာမှာဖြစ်တယ်ပေါ့နော်